Hello, Alumimim Lava. Sia Dinero, Synology DS218j, or not Demorelego, Sia. Loaded to your head disk, go. Packet, not data packet issue, we do, Sia Dialego, had it at the reference blocking mono, or Sia Nene, the system, the NES go system chip in it. Sia who NES acid in it, Sia video recall, lobby letter, or not the child with the Lila, yeah. ဆရာအရင်ကလည်းဒီ synology ကဘာလဲနောက် synology ကိုဘယ်လိုမျိုးစပြီးတော့ volume တွေ create လုပ်တယ် rate တွေဘယ်လို create လုပ်တယ်ဆိုတဲ့ဟာကိုဆရာ VM မှာဆရာလက်တွေတင်ထားမှုသာရှိပါတယ်အဲတကယ်လို့အခုမှလေ့လာမယ့်လူတွေကအဲ့မှာပြန်ကြည့်ပါတော့ဟိုဒါကတော့ဆရာအခုဒီမှာယုံတယုံအတွက်ဆရာဒီ NES ကိုစစ်ရင်းနေပါတော့ဒါ NES device အစ်စ်လေးကိုဆရာတခါတည်းဒီမှာ testing ဆိုင်းနဲ့ record လုပ်ပေးလိုက်တယ်ပေါ့တခြားလူတွေလေ့လာလို့ရအောင် address NES အတစ်ကိုပေါ့နော်စပြီးတော့ဟိုဆရာတို့ set up လုပ်တဲ့ခါကျရင်ဘယ်လိုတွေလုပ်အောင်မယ်ပေါ့နော်အားလေးကိုဆရာသင်ပေးမှာဖြစ်ပါတယ်ဘယ်လို NES ကိုဟိုမှာဆရာဒီ model ကြတော့အဲဒီပုံစံလေးပေါ့နော်ဒီ model DS218j ဘာသာ headed နှလုံးလောက်ပဲရပါတယ်အဲ့အတွက်ဟိုအရင် storage ကတော့ heavy ပြီးတော့တုံးလို့မရဘူးဒါမဲ့လည်းသူ့အနေနဲ့သူတော့ဟိုသူကအနည်းလေးတော့နှလုံးဆိုတော့4 terabyte နှလုံးသုံးမလားเนาะ3 terabyte နှလုံးသုံးမလားအဲ့လိုမဟုတ်ဘဲね1 terabyte နှလုံးဒါတော့ခုသုံးမယ် storage ပေါ်မူတည်ပြီးတော့သုံးလို့ရတယ် okay ဒီကောင်ကို LAN network ပါတဲ့ LAN network ကိုရဲ့ local network ထဲမှာထည့်တာထည့်ထားပြီးရောင်းရင် power on လာလိုက်ပေါ့ okay เนาะ on လာပြီးရောင်းရင် server ဒီအဆင့်ကိုပေါ်ဖို့အတွက်က server okay ကိုရဲ့ network ထဲမှာဟို DHCP ကြာနေတဲ့ network တစ်ခုရှိရမှာပေါ့เนาะဟို server DHCP ကြာတဲ့ network တစ်ခုထဲမှာ server ကဘာလို့ရမလဲဆိုတော့ဒီ synology assistant ပေါ့နော်ဒီ assistant ကိုသူရဲ့ application လေးကိုဖွင့်လိုက် network ထဲမှာသူကသူဟို zero days ပြချလိုက် ip သူရဲ့ model နဲ့ဒီမှာနော် ip ဝင်လာပြီအဲ့ ip နဲ့ server က browsing ကနေလန့်ခေါ်လိုက်ပေါ့ခေါ်လိုက်ပြီးအခါကျရင် server ဒီကိုရောက်သွား vm မှာကျတော့ vm ထဲမှာ run ပြီးတော့ network တစ်ခုထဲမှာရောက်ပြီးတော့စပြီးတော့ set up လုပ်လို့ရပြီအဲဒါဆရာရှေ့မှာဒါ vm မှာအသုံးပြပြတဲ့ကျူတွေလည်းတင်ထားပြီးသားပါပဲ okay ဒါကတော့ server device အစ်စ်နဲ့ပေါ့နော် okay ဒါဆိုရင်ဆရာ set up စလုပ်အောင် okay ဒီ network ထဲမှာဆရာခုနပြောလို့ဒီเนาะ scan နဲ့ခုနရှာလိုက်တဲ့ခါကျရင် synology assistant မှာ DIB နဲ့ client ခေါ်လိုက် port ကတော့9000 okay ဒီကိုရောက်ပြီစပြီးတော့ဆရာက headset အဟောင်းဖြုတ်ပြီးတော့အစ်စ်ကိုထည့်တဲ့ခါကျရင်သူ့ကိုစပြီးတော့ load ဒီကောင်စ run ဖို့အတွက် volume rate နေ rate group တွေ create မလုပ်ခင်အရင်ဆုံး basic set ကိုစပြီးတော့လုပ်ပြဒီကောင်လုပ်ပြီးတော့မှထဲမှာကိုလိုချင်တဲ့ rate တွေ create လုပ်မယ်အဲဒီကောင်တော့ headset နှလုံးဆိုတော့ rate 0နဲ့ rate 1ပေါ့အဲ့လောက်ပဲ support ပေးမယ်ပေါ့နော် okay အဲဒါဆိုရင်စပြီးတော့သွားအောင် set အဲဒါတော့ firmware အစ်စ်ပေါ့နော်ဒါ DSN ကို firmware အစ်စ်ကိုဟို install လုပ်ရင် download လုပ်လို့ဒီက browse တန်ရွှေ့အဲနောက်မို့ဒါ install latest DSN နဲ့တွားပါအဲ့လိုမလုပ်ရင်ဒီအိမ်တွားလိုက်လည်းရပါမှာနော်ဆရာအရင်ကလည်းအဲ့ကျိုးရဲအဲ့နော် VM run တော့သင်ပြပါတယ် synology ကိုဆရာတို့ကဟိုဆရာတို့ဒီမှာ appe တွေပေါ့နော် hacking tops လို့ဆရာတို့က yoyo pc မှာ appe ကိုတွန်းတယ်လို့ဒီ NAS ကိုလည်းသူ device မဟုတ်ဘဲနဲ့ yoyo တန်ပန်ကိုမှပို့နေတဲ့ desktop လေးတွေပါကိုကကြံဖန်ပြီးတင်တဲ့ဒီတွေရှိတဲ့ server အဟောင်းတွေပါပေါ့နော်အဲ့ဒါလေ့လာခြင်းဆရာအရင်ပြောပြဝေကြည့်လို့တွေမှာပြန်ကြည့်နော်အဲ့ဒါလေးကတော့နည်းနည်း boosted နဲ့တခြားပြန်ပြီးတော့ OS ပေါ့ပေါ့နော် version အနေနဲ့ပေါ့အဲ့ဒီ NAS version အနေနဲ့ကိုဟိုဆရာတို့ yoyo pc မှာကြံဖန်ပြီးပြန်တင်တဲ့ပုံစံမျိုးလည်းတင်လို့ရတယ် okay အဲ့ဒါကတော့ဒါကြုံလုံးဆရာတတိယလုံးပြန်ပြောပြတာစိတ်ဝင်စားရင်အဲ့မှာဆရာအဲ့မှာဆရာရှင်းပြရင်လည်း link တစ်ခုလာမသိဆရာပြောပြတာအဲ့မှာပြန်ကြည့်ပေါ့ okay ဒါဆိုရင်ဆရာတို့စပြီးတော့ install now သွားမယ် okay သူကတော့ ds and installation file ကိုလိုတယ်တဲ့ okay ဒါဆိုရင်ဆရာတို့ကဒီမှာ browse နဲ့ရွေးချင်လဲရတယ်မရွေးချင်တော့ဆိုဆရာတို့ဒီမှာ install latest dsn နဲ့ပဲသွားရတော့မနော် okay ဒါဆိုရင် install now okay I understand ဟုတ်ပြီနော်ဒါဆိုရင်စပြီးတော့ဟိုဆရာကဒါ device asset ဖြစ်တဲ့အတွက်တန်းပြီးတော့ install လုပ်ပါလို့ရတယ်ဆရာ menu ရဲ့ကြတော့ခုနပြောသူ browse တဲ့ရာကိုဒီ DSN ကိုသွား down ထားမယ် down ပြီးတော့မှ install လုပ်မယ်ဆရာကအခုကတော့ခုနက online ရနေတဲ့အတွက်တခါတည်းကိုတိုက်ရိုက်ကို installation လုပ်ပါတော့ဘောနော်လက်ရှိအခုဆရာတို့ထည့်ထားတဲ့ headset ပုံမှာပြန်ပြီးတော့ဒီကောင်က install လုပ်ပြီးတော့မှအဲသူရဲ့ဘယ်လိုပြောမလဲသူရဲ့ operating system run ရတယ်ပေါ့နော်အဲ့ပုံစံမျိုးအဲ့တော့မှ headset အစ်စ်ထည့်ရင်အဲ့ပုံစံမျိုးပြန်ပြီးတော့ set up လုပ်ပြရတယ်အနည်းလေးတော့ဒီမှာနော် 7 minutes လောက်တော့သူကြာမယ်လို့ပြောတယ်နော် okay ဒါဆိုရင်တော့မှ downloading လုပ်တာဆရာဒီမှာ line မြန်ပါတယ်နော် 48 ခန့်လုံးတော့ရောက်
Okay, that's when you say the gong lego, tutorial post canal of Raleigh, no? The LP can he must have been your set off. Okay, that's when you say Rukuna, not the DSM OS go to download server, no? Server the NES disk station, yeah, to. ဒီဘူးကြောက်ရတော့ဘောနော်အဲ့ဒါလေးခဏလေးစောက်ပြီးပေါ့ဒီမှာတော့သူပြန်မတက်လာသေးတက်လာရင်တော့သူဒီမှာပေါ်လာလိမ့်မယ်သူကရီဘူးကြောက်ရတာ10မိနစ်လောက်လည်းကြာမယ်ထင်တယ်သူပေါ်တာနော် Okay, no, that's the Synology server was not found on the local network. No? Okay, also, you see, can only possible to reboot the scene, no? 7 minutes, or 8 minutes, okay. Okay, that's when you do reboot. Not lower the DSM version, not with 7.0 people. Daro devices to spook to device spook be the OS attackable. No, then we are okay. That's when sales start for me. Get our device name and zero sentima and yes, left lower be level. No, okay. Account and made a password could be level. No. Okay, now our special grader and name it tied to the meaning of piano or grader GD by not to a strong people. Okay, yarns here tomorrow, left for my music or the time at all. Okay, to a strong piano, big kind of a man, as a busy lamp. ရှာပေးနေကြတာနာမည်လေးတစ်ခုပေးလိုက်မယ်နေယူအမင်းကိုတပေးတာစံပြေပေါ့နော်အဲ့ဒါဆရာချာနေပေးလိုက်တယ်ပတ်စဝါ့ရောမီဒီယာနဲ့ရပါတယ်โอเคဒါကတော့သူ့ရဲ့ DSN latest update တွေပါတယ်ထပ်လို့မလာပါဘောနော်ဆရာကတော့ထုတ်တဲ့နိုင်ဒီ update တွေကလိုအားမလုပ်မဲ့ โอเคဒါဆိုရင်တော့ဒါသူ့ရဲ့သူအကောင့်နဲ့เนาะဆက်အပ်လုပ်ထားရင်တော့ဆရာတို့ cloud set တွေရမှာပေါ့ကွာဒီကနေ့โอเคဒါဆိုဆရာအဲ့ဒါ log တွေလုပ်သေးဘူး skin နဲ့တောင်းမယ်โอเค skin anyway ဆိုတော့ဒီထဲကိုရောက်သွားပြီဆိုတော့ဆရာတို့ခုနက rate နေ volume နေ create လုပ်လို့ရပြီဒါကတော့လောအောင်အခုဆရာတို့ device extender ဆိုတော့သူ ရဲ့ Synology ရဲ့ package ဟိုဟာပါဆရာတို့ကဒါဆရာတို့ဘယ်လိုပြောမလဲဆိုတော့ဟိုဖုန်းလေးမှာ Play Store ရှိတယ်ပေါ့ကွာအဲအခုဆိုတော့ Microsoft ဆိုလဲ Microsoft Store ပေါ့အဲ့ထဲမှာ
ဆရာတို့ဒီမှာเนาะ synology လို့ပြောလိုက်ရင်ဆရာတို့ NES ပေါ့เนาะဒါ synology ကတော့ NES ရဲ့ brand တစ်ခုပေါ့တခြား brand တွေအများကြီးရှိတယ်အဲဒီထဲမှာဆရာခုနပြောလို့အခုဒါ video station လေး okay เนาะ now ဆရာတို့ audio station ပေါ့เนาะ multimedia ဒီမှာ radio server အဲเนาะ media server ဒီမှာ iTunes server အများကြီးပါပဲဟိုတော်များများပေါ့เนาะဒီမှာ hyper backup wolf တွေ PDF viewer proxy server တွေเนาะဒီထဲမှာတော့ကိုလိုတဲ့ဟာတွေစမ်းပေါ့ဆရာတို့ VN နဲ့ကြတော့ပြဿနာပါဖြစ်လို့ဆိုတော့ device အစ်စ်မဟုတ်တဲ့အတွက်တချို့ဟာတွေကတော့စမ်းမှုကအဲ2 OS latest ဟာတွေစမ်းလို့မရဘူးပေါ့နော် VN ထဲမှာ run တာကတော့ okay လောဆယ်ဒီမှာ install လုပ်ထားတာဘာတွေရှိလဲပေါ့ဒါကတော့ဆရာတို့ NAS လို့ပြောလိုက်ရင်ဆရာတို့ယုံနေမှာပဲဆရာတို့ site ထဲမှာအသုံးများတာဘာလဲဆိုတော့ file server ပေါ့ okay နော်ဟိုဆရာတို့ Microsoft မှာလည်းရှိလို့ share folder တွေလိုသလို scan သလိုပေါ့အဲဒီကောက်မှာတော့တော်တော်ကောင်းတယ်ပေါ့နော်အဲသူကလည်းသူရဲ့ဒီ OS ကို develop ရေးထားတဲ့ဟာအရင်ကောင်းတဲ့အတွက်ဆရာတို့တီးတန်ကြီးကို Microsoft မဟုတ်လို့ Linux မဟုတ်တီးတန်မထိုင်ဘဲနဲ့ဒီ Synology ရှိရင်လည်းတော့တိုင်းကိုယုံနေရနော် data packet တွေ manual drive တွေပေါ့နော် file server ကို AC သုံးလို့ရတယ်ဒီခုပဲပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တခြား CD record တွေနော်နောက် audio station တွေနော်အဲဆရာတို့သုံးမယ်ဆိုလည်း media server တွေသုံးမယ်ဆိုလည်းအသုံးဝင်ပါတယ်ခုအဲ့လိုမဟုတ်ဘဲနဲ့ဒီမှာဆရာတို့ web နဲ့ပတ်သက်တဲ့ဒါလေးလက်တော့မဆိုရင်တုံးလို့ရပါတယ်။ဒီမှာ team viewer တွေပါเนาะဆိုရင်ဒီမှာမိကာတို့ပါတော့ပါသေးတယ်။ဒါအခု device assist ဆိုတော့လိုရတဲ့ဟာတွေတော်တော်များပါပါတယ်။အဲပြီးရင်တော့ဆရာတို့ဒီမှာ storage manager ထဲမှာအဲဆရာတို့ဒီမှာဆရာအရင်ပြဖို့လို့ပေါ့เนาะ volume နဲ့ rate နဲ့ create လုပ်လို့ရပြီပေါ့။ Okay ဆိုတော့ဒီမှာ loss ရဲ့ဆရာ testing လုပ်ဖို့တဲ့ဆရာ headache ငါးခေတ်နှလုံးခဏထည့်တာ။တကယ်တကယ်တော့လုပ်ငန်းသုံးတော့မအားကကနေတယ်အနေလေးသူအရင်သုံးတာတော့ဆိုတော့ 3TB နှလုံးသုံးတယ် 4TB နှလုံးသုံးတယ်အဲ့ပုံလိုသုံးတော့ဆိုတော့အရင်တော့ brain create လုပ်မယ် rip create လုပ်ပြီးတော့မှ volume create လုပ်မယ်အဲ့ဒါလေးတွေကပြန်လေ့လာတင်နေဆိုရင်တော့ဆရာအရင် VM မှာပြပြတာနော်သဘောတရားအတူတူပါပဲပြီးတော့ဒီ control panel ထဲမှာဆိုတော့ network network မှာဆရာကမှ network interface ကဒီကောင်ကတော့တခုပဲပါတယ်တချို့ကောင်တွေဆိုရင် LAN နှစ်ခုပါတဲ့ကောင်ရှိတယ်အဲဒါဆိုရင်ဆရာတို့ကမှ IP IP ကို static သုံးမှာဒီ ACP သုံးမှာကောက်ကို edit ထဲပါဝင်ပြင်း okay ပြီးရင်ဒီမှာ update and restore ဆရာတို့က manual update တွေကိုမပိတ်ချင်ဘူးဆိုရင်တော့ဒီမှာဟို spare name မှာလဲအဲတခါလေးရွှေ့ပေါ့နော် update setting တွေ now what are security နဲ့ပတ်သက်တဲ့ကောင်တွေ firewall you know လိုအပ်တဲ့ဟာတွေဆရာတို့ကနော် HTTP လား HTTPS လားနော်ဒါဆိုကြရင်ပတ်သက်တဲ့ဟာလေဒါတော့ခုနကတခုခုနော်ဒီမှာ cooling fan နဲ့ပတ်သက်တဲ့ဟာတွေ volume နဲ့ပတ်သက်တဲ့ဟာတွေခုခုပေါ့နော်ဒီ security ရကိုယ့် NAS ကိုဒါဆိုရင် head တိမကောင်းတော့ဘူးနော် volume နဲ့ error ရှိတယ်ဆိုရင်ဒီမှာသူကအလက်ပြတယ်ဒါတော့ server ကဒါဟို storage တွေရပါတယ်ဆရာပြနေတဲ့ဟာလေးကဒီထဲမှာ user အဲကို share folder တွေစောင့်မစင်ကို user အဲ user တွေကိုလည်းဒီမှာ account group လား admin group လား hr group လားအကုန်လုံးဒီထဲမှာထည့်လို့ရပါတယ်ဒါ external accept ဒါဆရာတို့ကဘာလို့ခေါ်လဲဆိုတော့ဆရာတို့ CDB တွေမှာဆိုရင်တော့ cloud safe လို့ခေါ်တယ်ပေါ့နော်အဲဒီကောင်လည်းသူမှာပါပါတယ်သူ HN သူ HNK တော့ဖြစ်တယ် sorry ဆရာတို့ data synology နဲ့ပတ်သက်တဲ့ account register လုပ်တာရင်တော့ cloud safe ရပါတယ်ဒါ DDNS သုံးပါလား okay နော်ဒါ find service နဲ့ပတ်သက်တယ်အားတော့ resource monitor monitoring နဲ့ပတ်သက်တဲ့ information တွေဒီမှာကြည့်လို့ရပါတယ်โอเคဒါဆိုရင်တော့ဆရာတို့ဒါ synology ဒီ device အစ်စ်ကိုပေါ့เนาะစပြီးတော့ဆရာတို့ဝယ်လာပဲဖြစ်ဖြစ်ယူမှာဖြစ်ဖြစ်စပြီးတော့ run တော့မယ်ဆိုရင်ဘယ်လိုတွေလောက်ရမယ်ဆိုတဲ့ဟာလေးကိုမြင်လောက်ပြီးထင်ပါတယ်โอเคဒါဆိုရင်ဒီသင်ခန်းစာလေးဒီနားပဲနားမယ်ကြည့်ရှုအားလုံးသူကြည့်ထင်ပါတယ်